ဟယ်လိုအားလုံးပဲမင်္ဂလာပါခင်ဗျာ MTC ကွန်ပျူတာထင်းနေစင်တန်းမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီတစ်ခေါက်ပြောချင်တဲ့အကြောင်းအရာလေးကတော့ကျွန်တော်တို့အင်တာနက်က software တွေကိုပေါ့နော်ဘယ်လို download ဆွဲမလဲပေါ့ကျွန်တော်တို့ကွန်ပျူတာမှာအသုံးပြုမဲ့ software တွေကို internet ကနေ download ဆွဲမယ်ဆိုရင်ဘယ်လိုဆွဲမလဲ download ဘယ်လိုဆွဲမလဲဆိုတဲ့အကြောင်းအရာလေးကိုပြောပြချင်ပါတယ်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ MTC Facebook page မှာအကူတယောက်ကနေပြီးတော့ကျွန်တော်ကလာပြီးတော့မေးထားလို့မလို့ကျွန်တော်ကဒီ video file လေးကိုတင်ပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ကအင်တာနက်က software တွေကို download ဆွဲခြင်းနဲ့ဆိုရင်ကျွန်တော်တို့မှာ download မဆွဲခင်ကြိုးပြီးတော့တီးထားရမယ့်အရာနှစ်ခုရှိပါတယ်เนาะအဲ့ဒါဘာလဲဆိုတော့ကိုယ်သုံးနေတဲ့ window ဟာ window ဘယ်လောက်လဲ window 7လား window 8လား window 10လားပေါ့အဲ့ဒါလည်းတစ်ချက်သိရမယ်နောက်တစ်ချက်ကကိုယ့်ရဲ့ window system ဟာ32လား64လားပေါ့เนาะအဲ့တစ်ချက်လည်းသိရမယ်เนาะအဲ့နှစ်ချက်ကိုသိမှကျွန်တော်တို့က download ဆွဲပြီးသုံးရတာအဆင်ပြေပါတယ်ဥပမာကျွန်တော်ကွန်ပျူတာဆိုလို့ရှိရင်ဒီမှာเนาะsystem information ကိုတည်ဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတော့ဒီမှာ computer ဆိုတဲ့ software လေးမှာကျွန်တော်တို့က right click နှိပ်မယ်နှိပ်ပြီးတော့ property ဆိုတာလေးကိုတစ်ချက်နှိပ်ကြည့်လိုက်ပါမယ်เนาะဒီအကြောင်းအရာလေးတွေကတော့ကျွန်တော်အရှိ video file တွေမှာလည်းပဲပြောပြခဲ့ပြီးပါပြီเนาะဒီမှာဆိုရင်ကျွန်တော်ရဲ့ computer ဆိုရင် Windows 7ပေါ့เนาะ Windows 7 update ပေါ့เนาะနောက်တစ်ခါ Windows 7ဒီတစ်ချက်လည်းမှတ်ထားရမယ်နောက်တစ်ခါဘာလဲဆိုတော့ကျွန်တော်တို့ system type မှာเนาะ system type မှာ32 bit ပေါ့เนาะကျွန်တော်ဟာဆိုလို့ရှိရင်32 bit ဒီနေရာမှာ64 bit ပေါ့เนาะ64 bit ဆိုတာမျိုးလည်းရှိပါတယ်เนาะနှစ်မျိုးကွဲပါတယ်เนาะအကယ်လို့ကျွန်တော်တို့ကဒီ Windows 7ကျွန်တော်ရဲ့ computer အတွက် Windows 7အတွက်ဒီ 32 bit အတွက် download ဆွဲမယ်ဆိုရင်ဒီ Windows 7 32 bit ဆိုပြီးတော့ software ရှာတဲ့အခါမှာလိုက်ရှာရတာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တဲ့ Windows 8မှာတော့ဒီလိုပုံစံမျိုးနဲ့ကိုယ့်ရဲ့ Windows system ကိုကြည့်လို့ရပါတယ်။ဒါပေမဲ့ Windows 10နေမှာကျတော့အဲ့လိုကြည့်လို့မရပါဘူးနော်။ Windows 10နေမှာကျဘယ်လိုကြည့်ရမလဲဆိုတော့ကျွန်တော်တို့ဒီ bare down မှာဒီမှာ search box လေးရှိပါတယ်။အဲကျွန်တော်တို့ဒီမှာ Windows 7မှာဆိုတော့ start လို့ခေါ်ပါတယ်။ဒီ start မှာဒီမှာsearch box လေးပေါ့နော်ရှားတဲ့ဟာလေးရှိပါတယ် Windows 10နေမှာကျတော့ဒီနားလေးမှာပေါ့နော်ဒီအောက်က menu bar လေးနားမှာရှားတဲ့ box လေးရှိပါတယ်နော်အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးလို့ရှိရင်ကျွန်တော်တို့က system လို့ရိုက်ချလိုက်နော် system နော် system လို့ရိုက်ချလိုက်တာနဲ့ကျွန်တော်တို့ဒီမှာ system information ဆိုတာလေးကြာလာပါတယ်နော်အဲ system information လေးကို double click တစ်ချက်နှိပ်ပြီးတော့ထောက်လိုက်ပါနော်ထောက်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာOS name ပေါ့နော်ဒီတစ်ချက်ကြည့်ရမယ် OS name က Windows 7ပေါ့နော် Windows 7နောက်တစ်ခါ system ကိုကြည့်ရမယ်နော် scroll bar လေးရှိပါတယ် scroll bar လေးနဲ့လည်းဆွဲပြီးတော့ကြည့်လို့ရပါတယ်နော်ဒီမှာကျွန်တော်ရဲ့ဒီမှာနော် system မှာကျတော့ဘယ်လောက်လဲဆိုလို့ရှိရင်ဒီမှာ32ပါနော်ဒီလိုလည်းကြည့်လို့ရပါတယ်နော်အဲ့လိုကြည့်ပုံကြည့်မျိုးကြည့်ပုံကြည့်တဲ့နည်းနှစ်နည်းရှိပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့အရင်ဆုံးကျွန်တော်တို့ download မဆွဲခင်တည်ထားမယ်အကြောင်းအရာကျွန်တော်ကအခုကျွန်တော်ကွန်ပျူတာမှာ Windows 7 32 bit ပါနော်ဟုတ်ကဲ့ကျွန်တော်တို့ဒီမှာ download ဆွဲတဲ့ဆွဲမဲ့ဆိုလို့ရှိရင်ကျွန်တော် browser ထဲဝင်လိုက်ပါမယ်နော် browser ထဲဝင်လိုက်မယ်ကျွန်တော်တို့ဒီမှာ browser ထဲမှာ google ကိုခေါ်လိုက်ပါမယ်နော် www.google.com ပေါ့နော် google ကိုရေးပြီးသားဖြစ်တဲ့အတွက်ကျွန်တော်တခါတည်းပေါ်နေတာဖြစ်ပါတယ် google ခေါ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ search box နဲ့လိုက်ရှာလို့ရပါတယ်ဒါမှမဟုတ်ကျွန်တော်တို့ကဘယ်လို software ကိုရှာချင်တာလဲဆိုတော့သိဖို့လိုပါတယ်ဥပမာဆိုကြပါစို့ကျွန်တော် typing လေးတစ်ခုကျွန်တော် download ဆွဲမယ်နော် ipind repeatdyping rapid typing 4ပေါ့เนาะfree download dowin free download ပေါ့เนาะဘာအတွက်ဘယ် window အတွက်လဲ download เนาะဘယ် window အတွက်လဲဆိုရင်ကျွန်တော်ဟာက windows 7 32 bit ပဲเนาะ wind dow window ဒီမှာအောက်မှာလဲဒီမှာပေါ်နေပါတယ်เนาะ window 7 32 bind ပဲပါเนาะ bind အဲ့လိုရိုက်ချရမှာဖြစ်ပါတယ်ကျွန်တော်တို့ဒီအရှိဆုံးက rapid typing ဆိုတော့ကျွန်တော်တို့ rapid typing 4ဆိုတော့ကျွန်တော်သုံးချင်တဲ့ software လေးပေါ့เนาะနောက်ကမှဒီစားသားလေးကတော့ပုံမှန်ပါပဲเนาะ free download ပေါ့เนาะဒါ window 8ဆိုရင်ဒီနေရာမှာ7ကို8ပြောင်းလိုက်ရုံပဲ10ဆိုလို့ရှိရင်လဲ10ပြောင်းလိုက်ရုံပါပဲနောက်က back ကတော့64 bit ရှိတယ်32 bit ရှိတယ်ပေါ့เนาะဒါကိုရဲ့ window ပေါ်မှာမူတည်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ enter ခောက်ပြီးလိုက်ရှာလိုက်မယ်เนาะဟုတ်ကဲ့ဒီမှာเนาะ rapid typing เนี่ยအများကြီးပါပဲကျွန်တော်တို့ဒီလိုမျိုး stutter ပါတဲ့ဒီလိုမျိုးဒါလေးတွေဆိုလို့ရှိရင်ကျွန်တော်တို့ software တွေကြာလာပြီပေါ့เนาะဒီလို stutter ပါတဲ့ဟာလေးတွေကြတော့တချို့ software တွေက free မပေးပါဘူးเนาะရက်30ပဲပေးတာရှိပါတယ်အဲဆိုတော့ကျွန်တော်တို့ကရိုးရိုး stutter တွေပါတယ်မပါတဲ့တခြား link တွေကနေတင်ထားတဲ့ဟာလေးကိုကြည့်မယ်ဆိုရင်ဒီလို file လေးတွေကိုကြည့်ပါဒီမှာเนาะrapid typing เนาะဒီကောင်းလေးကိုတစ်ချက်နှိပ်လိုက်ပါမယ်အဲနှိပ်ပြီးသားပြီဆိုရင်ကျွန်တော်တို့ဒီမှာ download ကလေးကိုလိုက်ရှာမယ်ဒ
ီမှာ तू ကတော့ဒီမှာတော့နှစ်မျိုးခွဲထားတယ်ပေါ့နော်ဒီမှာ download repeat type နဲ့ 64 တဲ့ 32 တဲ့နှစ်မျိုးခွဲထားတယ်ပေါ့နော်ဒီလိုမျိုးခွဲထားတဲ့နေရာဆိုတော့ကျွန်တော်တို့ကပိုဆင်ပြေတာပေါ့အချို့ဟာတွေကြတော့ကျွန်တော်တို့က 32 လို့ရိုက်ချလို့ရှိရင် 32 ပဲတွေ့တယ် 64 လို့ရိုက်ချရင် 64 ပဲတွေ့ပါတယ်နော်ဟုတ်ကဲ့ကျွန်တော်ဒီမှာ download 32အတွက်ကျွန်တော် download ဆွဲလိုက်မယ်နော် click တစ်ချက်နှစ်လိုက်ပါအဲဒီမှာနော်ဒီအောင်နာလေးမှာပေါ်ပါပြီဒီမှာ KEEB keeps လေးကိုတစ်ချက်နှစ်လိုက်ပါတချို့ကွန်ပျူတာတွေမှာလည်းမပေါ်ပါဘူးနော်အဲဒီမှာ download ဆွဲနေပါဒီဒီမှာအပြာဝိုင်းလေးတပတ်ပြေးသွားလို့ရှိရင်ဒါ download ဆွဲပြီးပါပြီနော်အပြာဝိုင်းလေးတပတ်ပြေးရင် download ဆွဲပြီးပါပြီအလုံးသူရဲ့ megabyte ကဘယ်လောက်ရှိလဲဆိုတော့ 73.0 megabyte ပဲရှိတယ်နော် 73.0 megabyte ဟုတ်ပြီဒါပြေးသွားပါပြီနော်အဲဒီလိုပုံစံမျိုးလေးဆိုလို့ရှိရင်ပြောက်ပြီးပြေးသွားပြီဒီကောင်လေးကိုတစ်ချက်နှစ်လိုက်တချင်နေလိုက်ဆိုတော့ဒါဆိုသူကတော့တခါတည်း install လုပ်တော့မှာပေါ့နော် yes ကိုနှိမ့်လိုက်ကျွန်တော်တို့ install လုပ်တော့မှာကျွန်တော် install လုပ်ထားလေးတော့မပြောတော့ပါဘူးเนาะ AM video file မှာလည်းပဲကျွန်တော် install လုပ်ပုံလုပ်နေလေးလေးကိုကျွန်တော်တင်ထားကြတာရှိပါတယ်အဲ့ download ဆွဲထားတဲ့ file လေးကတော့ကျွန်တော်တို့ဒီ my computer ထဲက download ဆိုတဲ့အထက်မှာရှိပါလိမ့်မယ်เนาะ repeat type ပြန်เนาะဒီမှာ repeat type ပြန်ရောက်နေပါပြီခုနကကျွန်တော်တို့ download ဆွဲတဲ့ဟာလေးပါเนาะဟုတ်ကဲ့ download ဆွဲတဲ့ဆိုတော့အဲ့လိုမျိုးလေးပါเนาะအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ